on the Mardi. Hello.ဒီနည်းရဲ့သချင်းစဖွင့်ပြီဆိုတာနဲ့အဲ့ဒီအလုံး20အကုန်လုံးအရင်ဆုံးထွက်တဲ့ဖြတ်ချသွားအောင်ခါချနာမည်ကျဆိုရောနီနီခင်စောရဲ့ကိုပိုင်အမှတ်စိတ်တစ်ခုဖြစ်တဲ့ Super Red ရဲ့ Floral Matte Cosmetic ရောင်းမြင့်တင်ပွဲကိုအခုလ5ရက်နေ့ကရန်ကျင်းစီတီမှာပြုလုပ်ခဲ့ပြီးဒီပွဲမှာ Super Red ကနေနောက်ထပ်ထွက်ကြည့်ခဲ့တဲ့နှစ်ခန်းညီ5မျိုးကိုမိတ်ဆက်ရောင်းရှာခဲ့ပါတယ်။အဲဒီနောက်မှာဆိုရောနီနီခင်စောကပိတ်သက်တွေကြိုက်စင်မဲ့ Band 5မျိုးရဲ့အယောင်တိုင်း Second Edition နေနဲ့ထုတ်ခဲ့တာဖြစ်တယ်လို့ဆိုသလို Super Red ရဲ့ Third Product တစ်ခုဖြစ်တဲ့မျက်တောင်တုနဲ့ပတ်သက်ပြီးတော့လည်းမိတ်ဆက်ခဲ့ပါတယ်။ဒီကတော့နီနီရဲ့ Super Red ထုတ်ပုံဖြစ်တဲ့ Super Red ကိုတော့ပရိသတ်တွေအားလုံးကိုပြီးခဲ့တဲ့နှစ်ကနေမိတ်ဆက်ပေးပြီးဖြစ်ပါတယ် First Series ထွက်လာပါတယ်ရှင်အခုကတော့နီယိုရဲ့ဒုတိယ Challenge နဲ့ Second Series ကိုထွက်ရှိရဖြစ်ပါတယ် Second Series ကိုတော့ Floral Matte နဲ့ပဲပေးထားပါတယ်အဲ့တော့ဒီ Floral Matte အနေနဲ့ကတော့နီနီဆွထားတဲ့အရာဖြစ် Color နားမျိုးထွက်တာဖြစ်ပါတယ်အဲ့တော့ Fan နေနီနီအစိတ်ကြိုက်ဖြစ်တဲ့ပရိသတ်စိတ်ကြိုက်ဖြစ်တဲ့ Fan 5မျိုးပါပါတယ်အရာ5မျိုးဖြစ်ပါတယ်ပြီးတဲ့အခါမှာနီတို့ထုတ်ပုံအစ်စ်အနေနဲ့မျက်တောင်ကျူလေးပေါ့နော်မျက်တောင်ကျူလေးတွေ6မျိုးထွက်မှာဖြစ်ပါတယ် 6 shape ပေါ့နော်အဲ့တော့နှစ်ခန်းနေရောမျက်တောင်ကျူရောဒီနေ့တခါလဲ launch လုပ်မှာဖြစ်ပါတယ်ပြီးတော့နီတို့ရဲ့ထုတ်ပုံတွေဒီနီနီကိုရိုင်းထုတ်တာဖြစ်ပါတယ်နီနီရဲ့စိတ်ဝိညာဉ်နဲ့နီနီရဲ့အတိုက်ဆုံး quality တွေနဲ့အတိုက်ဆုံးအရာတွေထွက်တာဖြစ်ပါတယ် limited stock ကိုရောက်မှာဖြစ်ပါတယ်ဒီ stock ကိုရောထပ်ပြီးတော့ထုတ်မှာမဟုတ်တော့ဘူးဒီရောင်းမြင့်တွေပွဲမှာအသစ်ဖြစ်ကြည့်ထားတဲ့နှစ်ခန်းညီတွေကမှတမျိုးချင်းစီကိုဝယ်ယူမယ်ဆိုရင်12,000ကျပ်ကျမှာဖြစ်ပေမဲ့နှစ်ခန်းညီ5မျိုးကိုတော့9,000ကျပ်နဲ့ရောင်းချခဲ့တာဖြစ်လို့ပရိသတ်တွေအများပြားအပိတ်ခဲ့ကြပါသေးတယ်ဘူးရောဒီမာကတယောက်စမ်းဆိုးကြည့်ရပါတော့ဘူးရောကိုဆိုးထားတယ်ဘူးကတော့ပထမထုတ်တဲ့ဟာတော့သာလို့ရှင်ဒီတရားထုတ်တာလေးကိုပြောကြတယ်ဆိုတော့ manual လေးလည်းပါတယ်ဆိုတော့ကိုပြောပြောကြပါတယ်ဟုတ်မာကအမားကပေါ့နော်အမောက်အားကြတယ်အမရန်ကြိုးစားတယ်ပေါ့နော်ဟိုဒီရန်လေးကြိုးစားမြလည်းဖျောက်လုံးတယ်ပေါ့နော်အဲ့ဒီတော့မမဟိုဟာပေါ့ဒီလိုမဲ့ဆက်ပြီးတော့ပေါ့နော်ဟိုလိုပဲအနောက်ချက်တွေရှိရှိတိုက်ခတ်နေရှိရှိပေါ့ဆက်ပြီးကြိုးစားပေးပါဆက်ပြီးအောင်မြင်အောင်အောင်မြင်မှုတွေဆက်လက်ပိုင်ဆိုင်ပါစေလို့ပဲကျွန်မလည်းဟုတ်ဘာရနေမှာတပြီးတော့အားပေးကြပါလို့တကယ်လည်းဒီဟိုဘူးရောင်းလည်းမာနိုင်ငံထုတ်တဲ့ brand တစ်ခုအနေနဲ့တော်တော်လေးကိုကောင်းပါတယ်ပေါ့တော်တော်လေးလည်းစင်ပြေပါတယ်ဒီလိုမျိုးဈေးနှုန်းနဲ့ပေါ့နော်တင့်တင့်နဲ့ဟိုအကုန်လုံးလည်းစိုးနိုင်တယ်ပေါ့နော်ဒီလိုမျိုးလေးစင်ပြေပါတယ်တော့အားပေးကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့ရောင်းမြင့်တင်ပွဲမှာနီကင်ဇောကိုဖြစ်တဲ့လူပညာရှင်တွေနဲ့ပရိသတ်တွေတက်ရောက်ခဲ့ကြပြီးဒီသတင်းနဲ့ပြောပြရေးအစီအစဉ်တွေ၊ဂိမ်းကစားတဲ့အစီအစဉ်တွေ၊လက်ဆောင်ပေးတဲ့အစီအစဉ်တွေနဲ့ကျင်းပခဲ့ပါတယ်။ Florence City Launching ပွဲကိုတက်ရောက်ခဲ့ကြတဲ့လူပညာရှင်တွေကလည်း Super Red Cosmetics နဲ့ပတ်သက်ပြီးတိုက်နှစ်သက်ကြတဲ့အကြောင်းကိုဆိုထားပါတယ်။အာနီနီရဲ့ဒီနေ့ရှိတဲ့ပိတ်ဆက်ပွဲမှာနီနီကအရင်ကနေလေဟုတ်ဒီနေ့ကတူတူသတင်းတွေဆိုပေးတယ်တော့ငွေချင်းလည်းဖြစ်တယ်လူမိသားမောင်မလည်းဖြစ်နေသွားဒီနေ့ရဒီလိုဖြစ်စစ်စစ်ပိတ်ဆက်မှာနီနီကဖိတ်တဲ့အတွက်ငွေချင်းနေနဲ့လာရောက်ပြီးတော့အားပေးတာပါပြီးတော့တော့ကနီနီရဲ့ဒီမှာ cherry လေးဆိုထားတာကစားနေတိုက်ပါလားလာရောက်လဲအဲနီနီနောက်ကနီကဟိုမလဲအခုထုတ်တဲ့ပစ္စည်းလေးတွေတော်တော်လေးကောင်းပါတယ်ဟုတ်ဒီမှာဒီခုဆိုထားတဲ့ cherry လေးပေါ့နော်တော့အယောက်9ယောက်ရှိရကျွန်တော်အယောက်9ယောက်လုံးစားပါလေ9ယောက်လုံးသဘောကျတယ်ပြီးတော့ quality လည်းတော်တော်လေးကောင်းပါတယ်အခုလည်းဆိုထားတာတော့အဆင်ပြေတယ်နီနီအောင်မြင်ပါလားဟုတ်ကဲ့first edition ကလေးကွာပီနိုဘာမှနောက်ခေတ်မှာလည်းကိုရိုးသွားတယ်နီနီရဲ့ lipstick တွေအကုန်လုံးကိုရိုးသုံးပြတယ်ပေါ့နော်အခု second edition မှာတော့ lipstick တွေကပူပြီးလက်ကောင်းလာတယ်အနက်လေးရာသာပူပြီးကောင်းလာတယ်ပြီးတော့ပူပြီးနှူးညံ့တဲ့ tint တွေရလာတယ်ပြီးတော့ခါကျတော့ဟိုဘယ်လိုလဲအယောင်လေးလည်းပူဆိုးလာတယ်ပေါ့နော်အခုဒီ lipstick second edition ကပိုင်းအောင်ဘက်ကိုနည်းနည်းပူသွားတယ်ဆိုတော့ဟိုဘုံရက်လည်းအဲ့ပိုင်းအောင်လေးကြိုက်တယ်ပေါ့နော်အခုဘုံဆိုးထားတော့ rose ပါပူဆိုးထားတယ်အဲ့တော့ဟိုပူသဘောကျလာတယ်အဲ့တော့နီနီလည်းပူပြီးအောင်မြင်ပါစေနီနီ cosmetic တွေအကုန်လုံး